ဟုတ်နော်အဲ့တော့အရင်ဆုံးဒီမှာကြည့်လိုက်မယ်ကျွန်တော်တို့ခေါ်ဒီပိုင်းကြီးမှာရှိတဲ့ကိန်းတွေထန်ညုံးတွေမှာဖရက်ရှင်ဖြစ်အဲ့တော့ပိုင်းဝင်မှာရှိတဲ့ကိန်းတွေထန်ညုံးကလည်းဖရက်ရှင်ဖြစ်အောင်ကျွန်တော်ပြောမှာနော်အဲ့ဒီတော့ကျွန်တော်ဘယ်လိုလုပ်အောင်လဲဆိုတော့နှစ်နဲ့စာမယ်ဒီထန်ညုံးတွေနှစ်နဲ့စာမယ်ဆိုရင်တကွင်းလုံးပေါ်နဲ့ထပ်ပြန်နေမိရဒီကိန်းတွေပါပါ
ပါတင်ရမယ်ဆိုတော့နှစ်ထပ်တင်ရဟုတ်ပြီနော်အဲ့တော့ m over 2နဲ့ဒီ2နဲ့မြောက်လိုက် f power m over 2 multiply ဒီ2နဲ့မြောက်ပါဘာဒါဆိုရင်2နဲ့2နဲ့ကျေသွားရင် f power m ပြန်ရဟုတ်ပြီနော်ဟောဒီ f power m လည်းပြန်ရတယ်ပိုင်းကြီးမှာရှိတဲ့ထန်ကိန်းမှာရှိတဲ့ထန်ညွန်းမှာအပိုင်းကိန်းပါတဲ့ပုံစံလည်းပြန်ဖြစ်သွားတချက်ကုန်တစ်ချက်ပြပုံစံပေါ့เนาะအဲ့တော့ဒီလိုမျိုးပိုင်းကျင်မှာရှိတဲ့ကိန်းတွေထညောပုံစံပြောင်းလာတာရင်ပိုင်းဝင်ရရှိတဲ့ပုံစံကိုကျွန်တော်ခြေလို့ရတယ်အဓိကကတော့ခြေရင်လို့เนาะ minus y power m over 2 the whole square ဖြစ်ပါတယ်ဟုတ်ပြီနော်ပြီးရင်ဒီကွင်းလုံးကျွန်တော် square bracket နဲ့ထပ်ခတ်เนาะအဲ့အောက်မှာပါရှိနေဆိုတော့ x power m over 2 minus y power m over 2minus အဲ့ဒီကောင်လည်းဒီလိုပဲ x power m over 2 minus y power m over 2ဒီကောင်เนี่ยတစ်ကွင်းလုံးပေါ်မှာနှစ်ချက်တင်ပြရနော်ပြီးရင်အောက်မှာပါရှိမယ်ဒီတစ်ခုပြန်ရေးမယ်နော် x power m over 2 + y power m over 2ဒီကွင်းလုံးပေါ်မှာ negative 2ရှိပါတယ်ဟုတ်နော်ဒီထိရပါဟုတ်ပြီအဓိကတော့ဒီပိုင်းကြီးမှာရှိတဲ့ကိန်းကြီးရဲ့ထညွန်းဖြစ်အောင်ပြောင်းတယ်သူတို့နဲ့ခြေရင်လို့သူ့ကိုဒီလိုမျိုးပြင်ရတယ် x power m ကိုနော် x power m over 2 the whole square က x power m နဲ့အတူတူပဲဒီထညွန်းတစ်ခုမြှောက်လိုက်ဒီ base နဲ့ဟလာအခြေမှာရှိတဲ့ sorry ဒီအခြေမှာရှိတဲ့ကိန်းကြီးရဲ့ဟလာသူ့နဲ့ဟလာဖြစ်သွားမှာခြေ y x power m ပြန်ရဟလာအဲ့လိုအဲ့ဒီပုံစံပြင်ရဟုတ်လားဒါရှေ့လေးနှစ်ထပ်လုံးတော့ဝင်နေတယ်ဆိုအပေါင်းလုံးဝင်နှုတ်အဲ့ဒါဆိုရင် x power m over 2 + y power m over 2တကွင်းဟုတ်လားနောက်ဆို x power m over 2 not minus y power m over 2တကွင်းဟုတ်လားနောက်တစ်ခုထပ်လာတယ်နော်တတိယမှာမရှိနေတော့ဒေါင်းဖရက်ရှင်တစ်ခုနော်အဲ့ဒါဒေါင်းပြန်ရေးမယ်နော် x power m over 22 minus y power m over 2ဒီစင်ပြင်ခြေတော့ပါဘောเนาะဒီကောင်ရှေ့လေးနှစ်ထပ်လုံးနောက်လေးနှစ်ထပ်ဆိုအပေါင်းလုံးဝင်ထုတ်ပြမယ် x power m over 2 + y power m over 2เนาะပြီး x power m over 2 minus y power m over 2ဟာပြီးတကွင်းလုံးပေါ်မှာကျွန်တော်တို့ minus 2ရှိမယ်သူ့ကိုနောက်ဆုံးမှရှင်းအမှန်ကျန်အောင်ပြန်ရေးမယ် x power m over 2 + y power m over 2အဲ့တော့ကျွန်တော်ခြေမှာမလို့ဒါလေးကိုဝင်ခတ်ပေးမယ်ဒီမှာနှုတ်ရှိရနော်ဟိုဒီမှာနှုတ်ရှိရနှုတ်ငေးကြတယ်ဒီကောင်ခြေသွားမယ်ဟုတ်ရခြေသွားမယ်နော်အဲ့ကျန်အောင်ပြန်ရေးမယ်နော် x power m over 2 + y power m over 2ဟုတ်နော်minus your x power m over 2 minus y power m over 2 okay ဒီရတကွင်းလုံးပေါ်မှာ minus 2ရှိတယ်အဲ့တော့ဒီမှာဘာကြံမလဲဆိုဘာမှမကြံတော့နော်ဒီမှာဘာမှမကြံတော့အဲ့တော့နည်းနည်းဝင်းစတေးလေးဖြစ်အောင်ပြန်ခါနော်အော်မပိုင်းဒီမှာဘာမှမရှိတော့ခြေလိုက်ဆိုရတော့တော့ညာကြီးကျွန်တော်ဒီဘက်မှာထိုးလိုက်နော်သူဝင်းမြောင်းလိုက်ရင် x power m over 2 + y power m over 2 minus 7ဝင်မြောင်းနော်အဲ့ minus
minus up power m over 2. Di kong minus ka, di siya plus yang nyoro, minus yang minus yang nyoro, plus. Plus y power m over 2. The whole power negative 2. Apa kena? Ini di mana? Dari di luar ini. Minus up power m over 2, dan plus up power m over 2, di mana di luar ini. ดีมันดีมันยิ่งเท่าไรไหมอ่ะเราพอดีวันที่มาบ้านเราชิมวันสิเดี๋ยวที่เราบ้านเราชิมวันตัวโมโนมีเอปองที่อยากบ้านเราเนี่ยส่วนอะไรตัวเราบ้านเราเนี่ยเราทูยาไหมทูวันบ่าวอันหัวทูสุดเลยยาไหมแต่เว้นลงมาเนี่ยเกิดทูบ่าวไหมอ่ะเราโน้ตเรียนมาทันยังอ่ะบ้านเราเนี่ยย้อนยิ่งย้อนยันได้นะอ่ะทูวันอันหัวทู ทูวายบ่าวอันหัวทูตัวหัวบ่าวออสติทูเกิดไว้เข้าไปเนาะแล้วสุดเกิดไว้วันโมงนัดทัดเดียวเนาะวันกับวันไหมกูเชื่อรู้ตรงไหมไปเดียดเดียไหมไปอยู่เดียดเดียไหมแต่ตัวไปไม่เอาวันไหมนี่บอกนัดทัดเดียวเนาะเลยอะไรเนาะวายบ่าวอันหัวทูอะไรวายบ่าวอันหัวทูจะเจ้ามาเปล่าไหมแค่นี้อันหัวทูเนี่ยอันหัวทูเนี่ยฮะล่ะดีแค่นี้ทูเนี่ยจะเราเหนียวอะไรทูเนี่ยจีวาร์ y บ่าวอันสูงเยอะยังเข้าไปนะแต่สุดที่พูดใส่พี่อะวันนี้ว่า for y บ่าวอันสูงเยอะยังเข้าไป